Alors, Mingala, c'est ma dîner, grade 11, mathématiques, TOT, chapitre 5, mathématiques, carrière, nausso, t'en as allé, non? C'est ma schéma, inverse mathématiques, body à l'école, tu as mouari, dîner, inverse mathématiques, examiner, exercise, body à l'école, c'est ma route, chapitre 5, les pépites, non? Et dans ce cas, dîner, c'est ma gare, the inverse of a square mathematical order 2, au son d'amé. ตัวนั้นตัดตัดพอดีอะไรน่าเลี้ยงอีเซมเบอรี่เนี่ยใช่ไหมส่งต่อไลน์ไปก่อนเนาะแค่ตอนนี้เราเปลี่ยนเมนูหรือว่าเรามันมีเมทมาเลยใช่ไหมรู้มาทุกทีมาอินวาชิลาลงนี่เลยค่ะใช่ที่มาทุกทีมาอินวาชิลาไม่ชิลาอดีตก็ส่งเพียบเลยตัวนี้แต่จำบูบ้าแต่จำบูบลูชาลงส่วนอดีตก็ท้องเพียบเหนียวละเทก้าจำท้องเพียบเหนียวละของเหนียวบ้าแค่วิเมนูชาไลเดตที่ซีรูยามส่วนตัวมา inverse machine บาบู singular matrix บาเมนูชาลัยเดตัมบูรีตัวนี้เนี่ยมันยี่เวทช้าเกินเลยนะพี่เคมส่วนเนาะ inverse ชีบาร์เอตัวก็ non singular matrix โลคอบาร์เอตัวก็ inverse ยี่ลุยาบาร์เอ inverse ตัวบลูยี่โล one by dead a สมมติว่าก็ matrix เล็กอ่ะดีกว่าดาวเพียงเนี่ยเปล่าจะดาวเพียงก็ลักษณะเปล่าไหมลูอัดเดสมมติว่าลูจะเนี่ย inverse matrix ยาลามีเฮ้ดีตัวเดียร์ลีกต้องชาลีปุ๊กซาลีพิชิมีเอเซมเบอร์19 5ชาบา if it is it ชี้เกมส่วนชาบาลูกเกล้าไม่ชี้ชาจามันลูกบ่เนาะชี้เกมส่วนชาบีบาร์ the inverse matrix of matrix นักคูปิทายเฮ้ถ้าเราmatrix นักคูปิทายจะมาว่า matrix ชาเมส่วน determinant ชาเมล่ะมัทริลีมันนั่นไม่รีบไปปูวิโอชาราสินดีรับบ่แต่จำรูปถ้ามันมัทริลีเซมากะเอลูนั่นไม่ไปไหนนัดเอตัวมันมัทริอินเวอร์สมัทริชีลามชีลาวส่งเพียบไปมากะเดดดัมโบเดดดัมโบบลูชามโบดีกาดาวเพียบเหนียวและเทกะยันดาวเพียบเหนียวและโคนเอาเชียงเพียชามีลูกเดียวเลยอะไรอะเซมาเปียบอันนี้ดีกาดาวเพียบเฮด้าส่วนเดลิชาไลเม that a equal to no เนี่ยนะ no เดียวเนี่ยเราเอา power เนี่ย no literally li no ไล่ตรงเราอย่างเรา no เนี่ยอย่างเลยชาไล่เดตตามูดี no เนี่ยอย่างเลยตรงนี้เนี่ยมันยิ่งรู้มันยิ่งได้ตัวจังโม a inverse ชีเรื่องส่วนเป็นโลยามโมเสียมาเข้าเว a inverse equal to one by that a ที่เดตตามูเลี้ยว one by that a มาแล้ว one by that aดีกาดาวเพียงในยาเปียงกี่ไลในยาเปียงไหนใช่ไหมดีกาดาวเพียงในยาเปียงจานดาวเพียงกับลักษณะเปียงนั่นเองไม่เนฟไม่เนฟสวาถ้าก็เอ็มวาสก็ชาบาลูกพี่เองชาเล็บผมเป็นนี่เลยเลยเลยเฮ้ยถ้าเราดีมาทุเรศนั่นไม่ได้คุยทับไปเลยมากกว่าและดีวะใช่ไหมนั่นไม่ใช่เลยโอ้ sorry ปะใช่ไหมที่มาไม่วันไม่ไม่เนฟจูเลยเนี่ยวันนี้อะไรโตมันยาวยาวเลยมั้งเนาะแต่ส่วนminus เนี่ย minus เนี่ยจีว่าเรา one by two minus เนี่ย minus เนี่ยจีเอ็นเนี่ยลีลีนี่ยังไง minus เนี่ย minus เนี่ยจีว่าเรา one by two minus เนี่ย minus เนี่ยจีเราเนี่ยจะลีเนี่ยจะว่า one อะไรเราไม่รู้เลยตีได้เนาะโอเคดูเนี่ยมาทุเรศนะมาเลยตีไล่ต่อและดีบ่ตัวมาเลยเอ็นวาชิมิชิตีจีเสียมาดัดดามูชายามีดัดดามูโลจีดีกาดาวเพียร์ไอ้สิ่งดีกาดาวเพียงเหนียวเลยเทียจันดาวเพียงเหนียวเลยกูนกาเมะเราจะมองเห็นว่าดีกาดาวเพียงเลยเพียงนี้สุดเลยเนาะเฮ้ยราสุเอซึ่งมารู้ดีกาดาวเพียงชาวนาลีสันเนอโนบาร์อโนสันเนอโนกาโนลีตงยาสันเนตุมาเลกบาร์อโนบาร์เนมันจูบุเนาะดีกาดาวเพียงเหนียวเลยกาโนสันเนจันดาวเพียงเหนียวเลยกาเลยโนสันเนเรามองเราเลยมันนะครับที่การท่องเที่ยวเนี่ยแหละที่อาจารย์ท่องเที่ยวเนี่ยแหละคนนู้นไล่ต่อเราอยากว่าเราตรงนี้ชาลัยจะทำอย่างตรงนี้ที่มีมาเรา be ever does not exist ไม่ใช่หรือไม่ใช่ยังไม่รู้ว่าตัวสิ่งยังไม่มาเราจะรับสิ่งอื่นหรือ ever จะไปไล่ได้ไม่ใช่หรอไม่ใช่หรอแต่สุดที่ตัววิถ้าสุดที่อันนี้พี่เอาไม่รู้ปฏิโยสิมาเรามาทริปคู่มาเอ็มว่าชีลามิชีลาวที่ก้าวส่งเพียบไปอย่างที่แดดแดนโบเอ็มแมทริลีดีนันซิงคูลาแมทริพิบีโรบีแมทริลีดีซิงคูลาแมทริพิเดนนั่นเองเนาะเกิดอะไรสักอย่างเอ็มเบอร์20
solve 血型嘛 the matrix equation matrix equation 呢俾他嘅 for two into two matrix A， 什么表嘅喏，变成嘛 solve 咯表嘅血型嘛，然后血型喺哪？欧啥嘞嘛，把嘞没对跟也代母母下开哪？你妈嘞为 equation 的讲俾他嘞 ，equation 嘞妈妈对也酷一些，把咯 capital A， 对讲嘞爱 capital A 都下开哪？你都对嘞，什么 capital 都表嘞 ，capital A 都表嘞，它的 matrix 够啥表嘞？I matrix 啊，把 matrix 都问到起来 ，two into two matrix 怎么样 ？order 都是嘞 matrix 有表啦。哎，他都他利用什么？因为他过来嘞，欧啥比嘞哈嘞？ဒါလေးကဆရာမက h ကလည်းအထက်ကိုဝင်မြောက်လို့မရဘူးအကဲဒီနေရာမှာ small h ဆိုရင်ဆီမှာဝင်မြောက်မှာ small ဆိုရင်မျိုးပြောမှာနော် small letter ဆိုရင်ဒါတွေ real number မှာဝင်မြောက်လို့ရတယ် capital letter ဆိုရင်အထက်ကိုဝင်မြောက်လို့လုံးဝမရဘူးသူဒီ matrix ကြီး matrix မြောက်တဲ့ပုံစံမျိုးနဲ့ပြောင်းလို့ရမှာဒါဆိုရင်ဆီမှာဘာလုပ်လို့ရလဲစဉ်းစားတယ်ခဏတင်ချာမှာဆုံးတော့ဒီကောင်မြောက်သွားဒီကိုလာစားမယ်လုံးလိုက်လို့ရတယ်ဥက matrix အစားလည်းမရှိဘူးဒါဆိုရင်ဆီမှာတို့တင်ထားတဲ့ inverse matrix ရဲ့သဘောတရားလေးကိုတုံးမယ်သုံးဖို့တက်ကိုဆရာမကဒီမှာဖတ်စာမတော်နေမတူတော့ဖတ်စာကတော့အရင်ရှာထားတယ်ဆရာမကဘာကြောင့်ရှာလဲသိစေခြင်းလဲဒါကြောင့်လို့ဆရာမကဟောဒီ a scale ရှေ့ရ matrix လေးကိုနည်းနည်းတစ်ခုပေးမယ်ဟောဒီ a scale နောက်က matrix လေးကိုနည်းနည်းတစ်ခုပေးမယ်ဒီကို a လို့ပေးလိုက်တယ်သူ့ကို b လို့ပေးလိုက်တယ်အဲ့ဒီမှာဖတ်စာအုပ်ထဲမှာ a inverse နဲ့ b inverse ကိုရှာလိုက်ပြီဘာကြောင့်ရှာခိုင်းမှလည်းမသိတဲ့နဲ့ရှာပြလိုက်တယ်ဆရာမအဲ့ဒါအားလုံးကိုတိတ်မကြိုက်လို့ဆရာမဒီမှာတစ်မျိုးတွေ့ပြမယ်။ဥစ္စာတစ်ခုမှာကိုကဒီကိန်းငန်းကိုမိကုန်းကမရှာခိုင်းမဲ့နဲ့ရှာတယ်ဆိုရင်ဘာကြောင့်ရှာရလဲဆိုတဲ့အကြောင်းပြချက်မင်းတို့မှာရှိရမယ်။အခုပုံစံမှာကြည့်လိုက် x ပဲရှာခိုင်းတာ။ဘာကြောင့်လို့ x ကိုရှာနိုင်မဲ့နည်းကိုပဲမင်းတို့ကရှာရမှာ။ဒီနေရာမှာတိုးပြချက်ကြီးနဲ့ a inverse ရှာတယ်။ဘာကြောင့်ရှာရလဲ။ဆရာမမင်းမှာ b inverse ကိုရှာရင်ဘာကြောင့်ရှာရလဲ။မင်းတို့မှာရှားတဲ့အကြောင်းပြချက်ရှိကိုရှိရမယ်။မရှိဘဲနဲ့လိုအပ်မလားလို့အရင်ကြိုရှာထားပါဆိုပြီးတော့လုပ်ရင်လည်းရတယ်ဆိုရင်အကြောင်းပြချက်တိကျပေါ့ကောင်းတယ်။ Okay ။ဒီအောင်ဆင်မသူ့ကို A လို့ပေးလိုက်ပြီ။သူ့ကို B လို့ပေးလိုက်ပြီ။ဒါတွေကုန်ကုန်ကို capital letter အနေနဲ့ပြောင်းလိုက်တဲ့အခါမှာဆင်မဒီ AX equal to B ဆိုတဲ့ equation လေးတောင်းရပါလား။ဒါဆိုရင်ဆီယမကလိုချင်တာလေးကဘယ်လိုလုပ်ဆိုတော့ AX x ပဲလို့ပြောရှင်အေးမလို့ခြင်းဘူးအဲ့ a လေးကိုညောက်သွားအောင်ဖြောက်လို့ရရင်ဒီတစ်ခုရှိတယ်အဲ့ဒါလေးကဘာလဲလို့ဆိုတော့ဆင်မတို့ definition of inverse ကိုယူသုံးလိုက်တာဘယ်လိုယူသုံးလိုက်တော့ဒီလိုဆင်မပြပြဟောဒီ a လေးကိုဖြောက်ချင်ဆင်မတို့ဒီသူ့ရဲ့ multiplicative inverse ကိုခေါ်တယ် a inverse နဲ့ညောက်ပေးလိုက်ရုံနဲ့အဲ့လိုညောက်လိုက်ခြင်းအပြင်ဘာဖြစ်မှာမဟုတ်ဘူးလို့သိရင် a inverse နဲ့ a နဲ့ညောက်ရင်ဘာရတော့I ရတယ် identity matrix ရတယ်အဲ့ဒီ ID အချိန်မှမင်းတို့တင်ထားပြီးသား unit matrix ဒီဘသူနဲ့မြောက်မြောက်မြောက်တဲ့ matrix ကိုပြန်ရစေတယ်ဒါဆိုရင်စမို့ x ရသွားပြီပေါ့ဒါကြောင့်မလို့ how is ax equal to b ဆိုတဲ့ equation လေးမှာ how is x a ကိုလိုချင်အဲ့ဒီ x နဲ့ကပ်နေတဲ့ a ပေါ့နော်မြောက်ချင်းအဖြစ်ကပ်နေတဲ့ a လေးကိုပြောက်သွားခြင်း definition of inverse ကိုတုံးလိုက်တယ်အေကိုပြောက်ခြင်းသူ့ရဲ့ multiplicative inverse ဖြစ်တဲ့ a inverse မြောက်တယ်။ရှေ့မှာရှိရင်ရှေ့မှာမြောက်မယ်နောက်မှာရှိရင်နောက်မှာမြောက်မယ်။ဒါကြောင့်မို့ညီများကြီးရဲ့နှစ်ဖက်စလုံးကိုတစ်ကြိမ်နဲ့တည်းရှေ့ရနေဘာလေးနဲ့မြောက်လိုက်တော့ a inverse နဲ့မြောက်လိုက်တယ်။တူညီတော့ကိန်းတစ်ခုနဲ့ဆိုတော့ညီများကြီးနှစ်ဖက်စလုံးကိုပေါင်းလို့ရတယ်၊နှုတ်လို့ရတယ်၊မြောက်လို့ရတယ်၊စားလို့ရတယ်။ဒါကိုမင်းတို့သိနေတာပါနော်။ဒါကြောင့်မို့ညီများကြီးနှစ်ဖက်စလုံးကိုစမောတူညီတော့ a inverse နဲ့တစ်ကြိမ်နဲ့တည်းရှေ့ရနေမြောက်ထလိုက်တယ်။အဲ့လိုမြောက်လိုက်တဲ့အတွက်ကြောင့်မို့ a inverse နဲ့ a နဲ့မြောက်တော့ i ရသွားတယ် i x equal to ဒီဘက်ကတိုင်းပဲ a inverse b identity matrix ရဲ့ compatibility အရာ identity matrix ဒီဘယ်သူနဲ့မြောက်မြောက်မြောက်တဲ့ x နဲ့ matrix ကိုပဲပြန်ရစီတယ် x equal to a inverse b ဟောဥမာ x ဆိုတဲ့ matrix လေးကိုလိုချင်ရင်မင်းတို့ဒီဘာနဲ့ဘာနဲ့မြောက်အောင် a inverse နဲ့ b နဲ့မြောက်ရမင်းတို့မှာ b matrix ရှိတယ် a inverse မရှိဘူးမရှိလို့အဲ့တော့မှရှာမှာ a inverse ကိုရှာရဲဆိုရင်ဘာကြောင့်ရှာရလဲဆိုတော့အကြောင်းပြချက်ကိုမင်းတို့ကကြိုသိရသိတယ်လေပေါ့နော်ဆရာမဩခုမှဟ
อ๋อ x ก็รู้จริง a inverse เนี่ยตีเนี่ยเหมี่ยวอ่ะแหละงั้นมา a inverse ไม่ใช่ไม่ใช่ก็มาเสียมาชามั้ยล่ะอ่ะโซ a inverse ก็รู้จริงเสียมาอย่างงั้น debt ก็ชามั้ยถ้าสมมุติ debt ก็รู้จริงดีกว่า down เพียงเหมี่ยวละเนี่ยเปลี่ยน down เพียงเหมี่ยวละก็ no ยีไล่เลยเสียมา debt a equal to เสียมารู้36 no 3 3ยาเลย no equal 0 a inverse a z ရှင်ရေးမယ် a inverse equal to 1 by that a 1 by that a ဆိုတော့ that a က3ရတယ်အဓိကတောင်ဖြတ်လက်ရပြောင်းလိုက်တယ်နဲ့တော့ကျန်တောင်ဖြတ်ကလက္ခဏာပြောင်းလိုက်တယ် a inverse ရသွားပြီဟောအဲ့တော့မှကျွန်တော်ဒီ a ကိုလုံးခြင်းရင်ဟောဒီ a inverse ဖြစ်တဲ့1 by 3 2 minus 1 minus 3 3နဲ့ b ဖြစ်တဲ့ဟောဒီမှာ b က0792နဲ့မြောက်လိုက်ရင်ကျွန်တော်လုံးခြင်းနဲ့ a ရပြီလေဒါဟုတ်ဒါကြီးကိုကြိုရှာထားရင်မရဘူးလားဆိုရပါတယ်ဒီပေါ်နားမှာကြိုရှာထားလိုက်ရတယ်။ဘာကြောင့်ရှာထားလဲဆိုတော့အကြောင်းပြချက်ကိုသိရင်လိုက်တဲ့နေရာမှာရှာပါ။ဆီယမ်မကတော့ဩငါ့မှာလုံလို့ရှာရဲဆိုရင်ဒီနားလေးမှာရှာပေးရဲ။ဒါနဲ့ဖက်သားနဲ့တူပြောင်းမှာဆိုတော့နော်။ကဲဒါဆိုရင်မြောက်တော့မယ်။ရှေ့ရမြောက်ပေါ်ကင်းလေးကိုဒီတိုင်းထား။သူက rows သူက column ။ဒါဆိုရင်မြောက်ကြရအောင်။first row လေးဒီ first column နဲ့ညောက်တော့1 3ညာလေး3ညာအနုတ်1နဲ့9နဲ့ဆိုတော့အနုတ်9ပေါင်းမယ်3ညာအနုတ်9ဆိုတော့ရေးလိုက်ပါအောင်မနော်3ညာအနုတ်9နဲ့9လေး14အနုတ်1 14အနုတ်1ရေ second row လေးတွားရအောင်အနုတ်3 3ညာလေး3ညာ39လေး29ဟုတ်ကဲ့ဒီ second column လေးတော့အနုတ်3 9လေး27 3နဲ့လေး6ရှင်းလိုက်တဲ့ကွာဒါကအနုတ်9စနေ29အနုတ်35ဟောဒီ1 by 3လေးဝင်ရောက်လိုက်မယ်33လေး9 34လေး12 39လေး29 35လေး35ဝင်ရောက်လိုက်ပြီဒါဆိုရင်ပုတ်စာကရှာခိုင်းနေ x ဆိုတဲ့ matrix လေးကိုဆီယမတို့ရှာလို့ပြီးသွားပြီ Okay ဒါတော့ဆိုရင်တော့ဒီပုတ်စာလေးကိုရမယ်လို့ဆီယမယူဆတယ်Example 21. Matrix in a copyright, a matrix in B matrix. Here's a good line. Valakayo, fine, shahine, the inverse matrix of A and of B. To a shah shahina. Kuna books are long, but shahine, look a little similar to shahida. Dimara booksaga, shiago shahina. A inverse and B inverse go shahu shahino, shamabo.A inverse လို့ကျင်ဘယ်ကနေစချမလဲ debt A ကနေစချမယ်ဆက်မ main data ကိုလည်းမဝိုက်ရတော့နော် debt A equal to နဲ့နဲ့လေးလေးတောင်းတက်လေးဒုံဘယ်လောက်ရတော့1 not equal 0ဆိုတော့ A inverse AZ မင်းတို့သိပါတယ် debt တံမှု1ရရင် inverse matrix ဒီအလွယ်တကူရှာလို့ရတယ်ဘာလဲလို့လိုက်ရုံပဲလို့ဟိုရှိပါတနာပြတာနော်အဓိကတောင်းဖြတ်ကိုနေရာပြောင်းပြီးတော့ကျန်တောင်းဖြတ်ကိုလက္ခဏာပြောင်းလိုက်ရုံနဲ့လို့ကျနေ inverse matrix ကိုတန်းရတယ်။ဒီတော့ဒီ inverse နောက်တစ်ခုဘာလို့ကျနေရော b inverse လို့ကျနေရဲ့ debt b ရှာမယ်။ debt b အဓိကတောင်းဖြတ်နဲ့တက်လေးနှိပြန်တောင်းဖြတ်က3လေးလေးစနေနှုတ်လိုက်တော့အနှုတ်30ရောင်းရတယ်။သူလည်း3ညနဲ့မညိုတဲ့ကြောင့်လို့ပြေးကြတယ် b inverse ကတော့ရှိပါ။ရှင်ရေးမယ် b inverse equal to 1 by minus 10 1 by debt b ပေါ့နော် 1 by 10အဓိကတောင်းဖြတ်နေရာပြောင်းကြံတောင်းဖြတ်ကလက္ခဏာပြောင်းစီလိုက် 21 လက္ခဏာပြောင်း Okay ဒီနားလေးမှာရက်ထားလို့မရဘူးဘာကြောင့်တော့ပုံစံကရှာခိုင်းတာဆံမတော်ကကိုယ့်ဘက်ကိုလုံလို့ရှာတာမဟုတ်ဘူးကိုယ့်ဘက်ကိုလုံလို့ရှာရင်အဲ့နားလေးမှာရက်ခဲလိုက်ရတယ်ကျွန်တော်လို့တလုံးယူသုံးမယ်ဒါပေမဲ့အခုကတော့လို့တလုံးယူသုံးလို့မရဘူးပုံစံကရှာကိုရှာပါလို့ပြောတယ်ဒါဆိုရင်ဆံမတော်အဆုံးထိရှာပြရမယ်ဒီအပိုင်းကြီးဝင်ပြီးတော့မြောက်ပါဦးဒီတလေးနဲ့15လေး30ဒါနဲ့နဲ့လေးလေး15လေး30 3နဲ့30နဲ့ချင်းလို့မရဘူးဆီယမ်မအထဲဝင်ရှင်းလိုက်တဲ့အခါမှာ minus 1 by 5 2 by 5 3 by 10 minus 1 by 10 ဆိုတဲ့အဖြေလေးရလာတယ်။ဒါဒီပုံစံရှာခိုင်းတဲ့ပထမဆုံး a inverse နဲ့ b inverse အဆုံးထိရှာပြီးရတယ်။ဒါကြောင့်လို့ပုံစံကမေးတဲ့အတွက်ကြောင့်လို့အဆုံးထိရှာပြီးရတယ်။ကိုယ့်ဘာကိုရှာရင်ကျွန်တော်တော့တော်တော်ပြန်ရက်ချင်းလည်းရက်လိုက်မှာလုံးတလုံးယူပေါင်းတယ်။ Okay မပြီးသေးဘူး။ Hands အဲ့ဒီနောက်မှာတော့ညူစီရောရက်ဆက်။မင်းရဲ့အဖြေလေးတွေကို
ယူတုံးပါတဲ့ရှာပြီးသားဒီ A inverse B inverse တွေကို low end ယူတုံးပါတဲ့ to find ဆိုရှာဖို့ the matrices P and Q matrices P နဲ့ Q လို့ရှာတဲ့အခါ low end ယူတုံးလိုက်ပါတဲ့ so that ပေးထားတယ်တဲ့နံပါတ်1လေးက AP equal to B နဲ့နံပါတ်2လေးက QA equal to B okay ဆက်မအပ်နေလားခုလိုက်မလားအခုနောက်ပုံစံလေးပဲနော်ဒီကအပိုင်းလေးရောက်ကဲပထမဆုံးပြကြတာပါလိမ့်မယ် AP equal to B ဘာမထရစ်လေးလို့ကျင်တော့ P ဆိုတဲ့မထရစ်လေးလို့ကျင်ဘယ်လိုရှိမှလဲတပုတ်တက်ပြီးသွားပြီ P ဆိုတဲ့မထရစ်လေးကိုလို့ကျင်မယ် P ရဲ့ရှိမှဘယ်လိုလဲလာကတ်နေဆိုတော့ A ဆိုတဲ့မထရစ်လေးလာကတ်တယ်အဲ A ဆိုတဲ့မထရစ်လေးကပျောက်ချင်းအဖြစ်လာကတ်နေတယ်သူ့ကိုပျောက်အောင်ဖြောင်းလို့ရတယ် definition of inverse ကိုသုံးပြီးတော့ပျောက်အောင်ဖြောင်းမယ်အဆိုရှိရမှာ A ရှိပြကြမှုသူ့ရဲ့ multiplicative inverse ဖြစ်တဲ့ A inverse နဲ့ရှိရလေးမြောက်မယ်။မိညာချင်းရဲ့ဘယ်ရောညာနှစ်ဖက်စလုံးကို A inverse နဲ့ရှိရနေလာမြောက်လိုက်တယ်။ A inverse နဲ့ A နဲ့မြောက်တော့ I ဖြစ်သွားတယ်။ IP equal to A inverse B identity matrix နဲ့ P နဲ့မြောက်ရင် P ပဲရတယ်။ဒါဆိုရင် P ဆိုတဲ့ matrix ကိုလိုချင်ရင် A inverse နဲ့ B နဲ့ကိုညာA inverse ကဆင်မလို့ရှိမှရှာပြီးတာဆင်မအဖြေလို့ရလို့ထည့်လိုက်မယ်ပေါ့နော် A inverse ကအဓိကတောင်ဖြစ်နေရာပြောင်းပြီးတော့ကျန်တောင်ဖြစ်ကိုလက္ခဏာပြောင်းအောင်လည်းရခဲ့တယ်ဒီလေးရဒီမှာရှိတဲ့1432ဒီဒါဆိုရင်ဆင်မတို့မြောက်တာတော့မင်းတို့မြောက်တတ်ပါတယ်နောက်ဆုံးဆိုတော့ဆင်မမြောက်ပြနိုင်မယ် row matrix column matrix ဒါဆိုရင်မြောက်လိုက်မယ် first row လေးရမြောက်တော့1တက်လေး2တောင်တောင်လေးကိုအနှောက်ကိုမဲ့လေးလေးရှိနှုတ်ချောက်ပြန်ပြီး second row လည်းသွားမယ် minus 1 plus 6 minus 4 plus 4 share လိုက်တယ် p equal to minus 7 2 5 0လို့ဒီနေ့ p 0 matrix လေးရသွားပြီ okay နံပါတ်2လေးတွက်မယ် qa equal to b စမဒီက q ဆိုရင်မထရီလို့လို့ကျင်နေသူ့ရဲ့အနောက်မှာမြောက်ချင်းအပြင်လာကတ်နေတာက A ဆိုရဲမထရီတူတူပဲဒီမြောက်ချင်းအပြင်လာကတ်နေတဲ့ A လေးကိုဆီမှာပျောက်ချင်နေဆိုရင်ဆီမှာ definition of inverse ကိုသုံးမယ်သူ့ရဲ့ multiplicative inverse ဖြစ်တဲ့ A inverse နဲ့မြောက်မယ်ဒီတစ်ခါတော့အနောက်မှာကတ်နေတဲ့အတွက်ကြောင့်မို့အနောက်ကနေမြောက်တယ်ရှေ့မှာကတ်ရင်ရှေ့မှာမြောက်တယ်နောက်မှာကတ်တော့နောက်မှာမြောက်တယ်မြောက်ချင်တဲ့နေမှာမြောက်လို့မရဘူးမင်းတို့ရှေ့မှာလည်းတင်ပြတာပါ matrix တွေမြောက်တဲ့အခါမှာ position က very important ညာရေးကြည့်ရင်ရှေ့မှာမြောက်တယ်နောက်မှာမြောက်တယ်ကတန်ဖိုးချင်းမတူဘူးလေဒါလေးကမင်းတို့သိပြီးသားဒါကြောင့်မို့ဆရာမဒီတစ်ခါတော့ A inverse ကိုအနောက်မှာမြောက်မယ်နှစ်ဖက်စလုံးကိုတစ်ပိုင်းနဲ့ထဲမြောက်လိုက်မယ်နောက်လည်းကမှာ A နဲ့ A inverse က I လေးဖြစ်သွားပြီးတော့ identity matrix နဲ့ Q နဲ့မြောက်တော့ Q လေးရတာပေါ့ဒါဆို Q ဆိုတဲ့ matrix လေးကိုလိုချင်ရင်B ဆိုတဲ့ matrix လေးနဲ့ A inverse နဲ့မြောက်မယ်။ဆင်မ B လေးရေးလိုက်တယ် A inverse လေးရေးလိုက်တယ်။ဒါကဒါဆိုရင်မြောက်လိုက်တော့ရှေ့က row matrix နောက်က column matrix ။ဒါကဒါဆိုရင်မြောက်ကြရအောင်။ generally နဲ့ literally လေးနဲ့နှုတ်လေးတစ်သုံးလေးသုံးနှုတ်သုံးလေးနဲ့လေးရှေ့။ဒါဆိုလို့ပြောစကန့်ကို3နဲ့လေး6နှစ်တလီနဲ့နှုတ်နဲ့ခြောင်းနှုတ်နဲ့တုံတုံးလေးကိုအနှုတ်ကိုနှစ်နဲ့လေးလေးရှင်းလိုက်တယ်။အိုး Q လေးက minus 2, 5, 4, minus 5 ဆိုတဲ့ matrix လေးရလာတယ်။ဒါဆိုရင်ဒီပုံစံလေးမှာသူကအရင်ဆုံးဆီမကို A inverse နဲ့ B inverse နဲ့ကိုရှာခိုင်းတယ်။ပြီးသွားရင်အဲ့ဒီရှာထားတဲ့တန်ဖိုးလေးတွေကိုသုံးပြီးတော့ P matrix နဲ့ Q matrix လေးကိုရှာခိုင်းတယ်။အဲ့ဒီကမှာအဓိကသုံးသွားတာဘာ idea လေးဝယ်သုံးသွားတော့ဆိုတော့ဆီမတို့ definition of inverse idea လေးကိုပဲအဓိကထားပြီးသုံးသွားတာမင်းတို့ဒီလောက်ဆိုရင်တော့တော်တော်လေးတော့ရနေပါပြီ။ Okay, the last one ဖတ်ဆောင်တဲ့အဆီမ exercise က exercise number 50လေးတပုတ်ကိုတက်ပြသွားမယ်။တပုတ်ထဲမှာရှေ့ရောနောက်ကနှစ်ခုစလုံးညက်ပြီးတော့မြောက်တဲ့အခါမှာဆီမတို့ခုနကလေပေါ့နော်မရမှာဆိုတော့ဒါလေးတပုတ်ကိုတော့တက်ပြသွားမယ် exercise တဲ့အနေနဲ့ဆင်မမထွက်သွင်းကိုပြထားတယ် A B C ဆင်မမဆန့်ပါဆိုတော့တနည်းနာလုံးမဆန့်တဲ့အတွက်ကြောင့်ဆင်မဒါလေးပြန်မကူပြရတော့နော်ဒီမှာပဲကြည့်လိုက်တော့အရင်တော့ဆို A B C လေးကိုဆင်မပြန်ကူပြရတယ်ဒီမှာတော့မကူပြရတော့ဘူးပေါ့နော်
OK, siapa lojina? A x b equal to c. Kalau nga capital letter ini betul cara I claim jalan di A or x ko b or c or di matrix ini. By x ni, x ku siapa ini? Kalau yang hari ni ni, x matrix ini siapa ini? Kita dah lihat siapa kurang, mana matrix ini macam mana kurang? A x b equal to c. Siapa lojina? Hari kalau ni mana ni ni? A x ke siapa? A sore matrilia ni awak cina kian lakukan ni, B sore matrilia jadu nakkan ni awak cina kian lakukan ni, semua pihau ni, kalau ni awak cina kian lakukan ni matrilia bantu aja ni, tu ye definition of inverse ya, multiplicative inverse ni ni apa? Si macam si macam ni, nak macam ni, nak macam ni, kalau A tu si ada katai, nakkan ada katai, jadi semua le si orang nak kopi lor ni apa lagi? Hari X ke si masih le A objek cinc, A inverse ni si ani niang me. Hari X ke nang masih le B objek cinc, B inverse ni nang mah niang me. Bebas cang u tu jaya nak niang tu cima, niapa cang le tu jaya nak niang lagi. Si gani A inverse ni niang, nang gani B inverse ni niang. Si ani A inverse ni niang, nang gani B inverse ni niang lagi. Tapi so A inverse ni ini niang ye, I, B ni B inverse ni niang ye, I. Identity matrix ni, bahannya macam ni, kalau dia matrix yang dia so, dia jadi berbeza lor. X equal to A inverse C B inverse. Matrix itu tunggu lor, ni apa mana? Kalau matrix tunggu macam ni, semalam malu, ane ni, balik ujian tu siam lor. A inverse ni, B inverse ni ujian macam apa? Asalnya A inverse ni, B inverse ni ujian ni. A inverse ni ujian apa? Ujian tu dead A, dia ni macam ni, jadi macam mana? That A equal to nitali nit taunyali taunya. Maulaka neyare taunya ne manivu tatamu A inverse shibari. Shien ye me A inverse equal to 1 by that A. Dika taunfya neya piyao. Yan taunfya dika lakana piyao. Taunya shima nauti me ye ne yo solu. Siyama ka tugu didai thakai lai me. Tosa ka shakai na maho vu kubaku lu alu share so yin. Siapa dia yang target ni? Lu ada lu jutau me. Teh wenyau bezia meluru. Aitu kudu ya mana? Kuba kau lulu siapa? Teh wenyau bezia meluru. Lu ada lu siapa jutau me? Siapa cakap lu jutau me sih? Siapa utara tu ye? Sejak, usaha media semua sungi tu dia me wenyau me. Mana? Ketika bimba siapa? Bimba siapa tu? Dapi usaha me. Dapi taunya nali taunya. Ada tak taunya? Sorry, bahasa ni cipta unyah li, unyah ni jeli, unyah ni dah tali paru, naun li paru, unyah naun naun ni, cina itu, bang ni, unyah ni mana itu, be inverse is, okay, dah so ye, is itu, be inverse ni mana one by that b equal to jika dalam pihak ni ya piao, yang dalam pihak ka, lakana piao minus two ni one ni. A inverse ya bi, B inverse ya bi, soalnya A sekolah loji ye. A inverse ke C ye, B inverse ke niang me. A inverse ke satu me, C le satu me, B le satu me, D D sama satu lagi. Kalau niang jamu, kalau liba si masih real ni mana ku ye niang lai. One by two ni, one by two ni niang to, one by four tu di mana dah lai. Kalau ikan ni dia matrix ni ku ye niang mah bo, siapa lu? Juga row matrix. Juga column matrix, juga kena ni oh, ni kena ni yang sudah boh, okay, dah sini lagi. One by two ni, one by two ni ni ada one by four, sama tu di dalam tadi, di mana tetunya li tetunya note, tetun li tetun note, tetunya tetunya li tetunya neteli ne, tetunya tetun li tetunya neteli li, siapa ni? Oh, dekat tu ni yang yang layak lagi, dekat tu layak lagi tu siapa? Row matrix, naga. Column matrix, yang lain ni siapa ni yang sama tu? Asalnya yang lain tu, siapa terkali ni yang sama lagi lain tu mana? Di ni tu ni ni bawa no, di tu ni yang lain tu one by four, ni ni di ni bawa no, tu ni yang lain tu three by four, tu ni yang ni ni bawa no, li one by four ni ni yang lain tu, li ni cikwa no one, by ni four ni plus four ni so zero, one by four ni yang lain tu zero, okay, asalnya li dua bi. Okay, dah so ini semua roti kentang kah, biru api. Okay, semua dikah tizi jenah,
ကျမတို့က matrix ကိုစတင်ခဲ့ရပြောထားတယ်မင်းတို့ခုရုပ်ရည်ကြည့်လိုက်ရင် matrix မှာကဏ္ဍနေပြီးဟိုမြောက်လိုက်ဒီမြောက်လိုက်လို့မင်းတို့ထင်နေလိမ့်မယ်ဒါပေမဲ့ကျမပြောဥပါရနော်ဒီ matrix ထဲမှာရှိတဲ့ကိင္ကဏ္ဍတစ်လုံးချင်းစီမှာကျမတို့အဓိပ္ပာယ်လေးတွေရှိတယ်ကျမတို့ကဖန်တီးထားတဲ့သူကဘာနဲ့ဖန်တီးထားမှမသိပေမဲ့သူ့မှာအဓိပ္ပာယ်ကိုယ်စီရှိတယ်ဆိုရကြောင်းကျမရှိမှာရှိမှာ example လေးညီနေလဲပြောခဲ့ပါတယ်မင်းတို့ကိုအဓိကမှာဒီမှာကဏ္ဍရှင်းတယ်ဆိုတာထက်ဒီ matrix လေးတွေမှာဒီကိင္ကဏ္ဍတစ်ခုချင်းစီမှာအဓိပ္ပာယ်ရှိရဲဆိုတာမင်းတို့တရားတို့ကြောင့်လို့ကိုယ်တိုင်းမိဖုံးဖန်တီးနိုင်ရဲ့လို့ဆရာမပြောထားခဲ့တယ်ဆက်ဆက်ပြီးလည်းစဉ်းစားသွားလို့ရတယ်ဒါကိုကြည့်ကြည့်ရချင်းမင်းတို့ရဲ့ဒီပုံစံကိုဘယ်လိုဖြေရှင်းရမလဲဆိုရဲအတွေးခေါ်လေးတွေ problem solving method လေးနားလည်လာမယ်ပြီးတော့သူများမသိမှမင်းတို့သိတယ်ဒီကိင္ကဏ္ဍတစ်လုံးချင်းစီမှာအဓိပ္ပာယ်လေးရှိတယ်မိဖုံးဘယ်လိုထုတ်ရမလဲဆိုတာသိတယ်မင်းတို့ကိုယ်တိုင်းစူးစမ်းပြီးတော့မိဖုံးလေးတွေဖန်တီးကြည့်အဓိပ္ပာယ်လေးတွေခေါ်ကြည့်matrix လေးကအဓိပ္ပာယ်မင်းတို့ပြပို့ပြီးတော့ရှင်းလာနိုင်တယ်။ Okay ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့ကျရင်ဆင်မတို့နောက်ထပ်တစ်ခန်းနဲ့ပြန်ပြီးတော့တွေ့ကြမယ်။